ကိုကြည်လင်းကိုဘယ်လိုဖမ်းမိလဲကားပေါ်မှာဘယ်လိုမိသွားလဲဆိုတဲ့အကြောင်းနောက်တော့အဲ့ဒီကိုကြည်လင်းကားကိုဘယ်လိုတားတယ်စီးတယ်ဆိုတဲ့အကြောင်းလည်းအကုန်လုံးပေါ်ပါတယ်အမှုကတကယ်လို့ပိတ်ကားပေါ်မှာမြင်နေရတဲ့အနေအထားအတိုင်းပေါ်လွင်အောင်ဒါအစိုးရရှင်းနေဘက်ကစစ်သွားနိုင်တဲ့အနေထားပါခင်ဗျာအန်တော်ဒီရဲ့ဥပဒေကြံပြီးရှင်းနေဥက္ကဏီကိုတက်ခဲ့တဲ့တရားခံကြည်လင်းနဲ့အပေါင်းပါ၃ယောက်ကိုဩဂတ်စ်လ၄ရက်နေ့ကအင်းစင်မြောက်ပိုင်းခရိုင်တရားရုံးမှာရုံးထုတ်စစ်ဆေးခဲ့တာဖြစ်ပြီးအခုရုံးချင်းက၁၈ကျင်းမြောက်ရုံးချင်းလည်းဖြစ်ပါတယ်ရန်ကုန်ပြည်ပြည်ဆိုင်ရာလေးစိတ်မှာရှင့်နေဦးကိုနေကိုတနက်နဲ့ပြစ်တက်လုတ်ကြံခဲ့တဲ့တနက်သမားကြည်လင်းနဲ့အပေါင်းပါ၄ယောက်ကိုရဲအုပ်မိုးနိုင်ကရဲစသက်ကြီးပုံမှန်302/34 212နဲ့တရားစွဲဆိုခဲ့တာဖြစ်ပါတယ်။တရားလွှတ်တော်ရှင့်နေဦးခင်မောင်ထေကဒီကနေ့ရုံးချိန်မှာမျက်မြင်သက်သေထွက်ဆိုချက်တွေနဲ့ပတ်သက်ပြီးပိတ်ကားပေါ်မှာမြင်နေရတယ်လို့စစ်ဆေးခဲ့တဲ့အကြောင်းပြောပါတယ်။ကျွန်တော်တို့ကတရားလိုဘက်ကလိုက်တဲ့လူတွေလေတရားလိုဘက်ကလိုက်တဲ့လူဆိုတဲ့အခါကျတော့စီးရူတာအခုကဟိုအစိုးရရှင်းနေအဖွဲ့ကပဲဒါဒီမေးတဲ့မေးခွန်းတွေအကုန်လုံးကဒါစီးမျိုးမျက်မြင်ကိုယ်၍တွေ့ခဲ့တဲ့လူတွေအကုန်လုံးကိုစစ်နေတာဖြစ်တဲ့အတွက်ဒါတီးတွေကိုကြည်လင်းကဥက္ကဋ္ဌကိုတနက်ပြတာမြင်နေဆိုတဲ့အကြောင်းလည်းပေါ်ပါတယ်နောက်တစ်ခုကကိုနေဝင်းတိုင်ရရသွားတယ်ဆိုတဲ့အကြောင်းကိုလည်းဒါပေါ်တယ်ဒါဒါဟုတ်ဒါတရားလိုဘက်ကမေးမြန်းချက်တွေပါနောက်တစ်ခုကဟိုကိုကြည်လင်းကိုဘယ်လိုဖမ်းမိလဲကားပေါ်မှာဘယ်လိုမိသွားလဲဆိုတဲ့အကြောင်းနောက်တော့အဲ့ဒီကိုကြည်လင်းကားကိုဘယ်လိုတားတယ်စီးတယ်ဆိုတဲ့အကြောင်းလည်းအကုန်လုံးပေါ်ပါတယ်အမှုကတကယ်လို့ပိတ်ကားပေါ်မှာမြင်နေရတဲ့အနေအထားအတိုင်းပေါ်လွင်အောင်ဒါအစိုးရရှင်းနေဘက်ကစစ်သွားနိုင်တဲ့အနေထားပါခင်ဗျာဒီကနေ့ရုံးချင်းမှာတော့တရားလူပြတက်တည်အနေနဲ့မျက်မြင်တက်စီရင်မောင်း၃ယောက်ဖြစ်တဲ့ဦးကျော်ဝင်းသန်ဦးကျော်ဦးနဲ့ဦးဝင်းမြင့်တို့ကတက်တည်ထွက်ဆိုခဲ့တာဖြစ်တယ်လို့ဒီမှုနဲ့ပတ်သက်ပြီးတရားလူပြတက်တည်14ယောက်ထိစစ်ဆေးပြီးပြီဖြစ်ပါတယ်နောက်တစ်ခေါက်ရုံးချင်းမှာလည်းတက်တည်တိုးပြီးစစ်ဆေးဖို့ရှိနေတယ်လို့ပြောပါတယ်နောက်ရုံးကြီးကိုစစ်မှာတော့သူ6ယောက်လောက်စစ်မယ်လို့ပြောပါတယ်ခင်ဗျာဟိုအစင်ပြေအောင်ပေါ့နော်ဒါအခုတို့ဟိုစင်းရတော့ဒါအခုမျက်မြင်ဒါဟိုတွေ့တဲ့စင်းကကုံတလောက်နေပါဖြစ်ပါပြီကုံတလောက်နေပါဖြစ်ပါပြီဆိုတော့နောက်ရုံးကြီးဆိုရင်တော့ဒါဟိုစင်းအပြင်ပေါ့ဗျာတခြား34ဘာကြောင့်တွေ့ရမယ်ဆိုတဲ့အနေထားပါညာဒါစစစ်ချင်လဲစစ်နိုင်ပါပေါ့နော်ဒုံမလို့စင်းနဲ့ပတ်သက်တဲ့တက်တရားတော့နည်းနည်းလေးတော့ကြံနေတာပေါ့နော်အဲ့ဒီကြံတဲ့တက်တရားအကုန်လုံးအပြီးတက်မလားဒုံမလို့ရှင့်34တွေ့ထားတဲ့ကိစ္စကိုစစ်မလားဆိုတော့မပြောတတ်သေးဘူးခင်ဗျာနောက်တစ်ပတ်ကျွန်တော်တို့တောက်ကြံနေပဲပြန်ချိန်ပါလား